နေတတ်အောင်နေရမယ်အခက်ခဲတွေရှိမယ်အစင်ပြေတာတွေရှိမယ်ထိခိုက်နာကျင်နေတာတွေရှိမယ်ဝမ်းနည်းမျက်ရည်ကျရတဲ့အချိန်တွေရှိမယ်စိတ်ဖိစီးမှုများလွန်းတဲ့အချိန်တွေရှိမယ်အေးဒါပေမဲ့မင်းနေတတ်ရမယ်နေတတ်အောင်နေပါပြောင်းလဲလို့မရတဲ့အခြေအနေတွေနဲ့မင်းထိတ်တိုက်တိုးတဲ့အခါမင်းမှာရွေးချယ်စရာနှစ်ခုရှိမယ်တစ်ခုကမင်းစိတ်ပြည့်ညှိညူနေမှာလားနှစ်ခုကအခြေအနေမကောင်းပေမဲ့လည်းမင်းပါကတိစိတ်လေးကိုကောင်းအောင်ဆက်ထိန်ထားမှာလားမင်းမှတ်ထားဖို့ကပျော်ရွှင်ခြင်းမပျော်ရွှင်ခြင်းဆိုတာကမင်းရွေးချယ်မှုတွေပေါ်မှာပဲမူတည်တယ်ဆိုတာကိုပါပဲတခြားຢာတွေထက်မင်းကိုမင်းဦးစားပေးရမယ်ကျမ်းမာရေးဂရုစိုက်ရမယ်နေမကောင်းတဲ့အခါဆေးတော့မပြင်းရဘူးတဘာဝအလှတရားတွေကိုမင်းခံစားတတ်ရမယ်မင်းကိုမင်းပို့ချရမယ်မင်းကိုမင်းမထိခိုက်အောင်ဂရုစိုက်ရမယ်အတိတ်ကအဖြစ်အပျက်တွေကိုပြစ္ဆုတ်ပံနဲ့ထဲမသိမ်းထားသင့်တော့ဘူးမင်းကိုနာကျင်စေတဲ့အရာဖြစ်နေရင်မင်းနာကျင်လည်းပဲလူချတတ်ရမယ်မင်းကိုမင်းတန်ဖိုးထားရမယ်မင်းမှာအနာဂတ်လလေးရှိနေရမယ်ရည်မှန်းချက်တွေရှိနေရမယ်လူတွေရဲ့စကားသံတွေပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုတွေကြားမင်းရှုံးမပေးသွားရဘူးမင်းကိုမင်းယုံကြည်မှုရှိရမယ်မင်းကိုမင်းလေးစားတတ်ရမယ်မင်းလိုချင်တဲ့ဘဝကိုမင်းကိုယ်တိုင်ဖန်တီးနိုင်ရမယ်အရေးမပါတာတွေအရာမပေးပဲဖြစ်တင်တာတွေမဖြစ်တင်တာတွေဖြစ်ချင်တာတွေမဖြစ်ချင်တာတွေကြားမှာမင်းနေထားကိုချိန်ဆက်တတ်ရမယ်မင်းကိုမင်းတမန်နေစေရမယ်အချစ်တစ်ခုအတွက်နဲ့ကိုယ်စိတ်ကိုအချိန်ကြာကြီးမနာကျင်စေသင့်တော့ဘူးမလိုလို့လွတ်ချခဲ့တဲ့လက်တစုံအတွက်အတနာခံမနေသင့်တော့ဘူးမင်းအတွက်မင်းရှိနေရမယ်မင်းကိုမင်းတည်ငြိမ်အောင်ထားရမယ်စကားလုံးတွေကြောင့်စိတ်ခံစားမှုအတက်အကျပြင်းထန်နေတာမျိုးမဖြစ်စေသင့်တော့ဘူးမင်းနှလုံးသားရဲ့စကားသံကိုပဲနားဆွင့်သင့်ပြီးမင်းကိုမင်းချစ်တတ်ရမယ်မင်းကိုမင်းတန်ဖိုးထားတတ်ရမယ်မင်းကိုမင်းတိဆောက်တတ်ရမယ်မင်းဟာအရာရာကိုစွမ်းဆောင်နိုင်ဖို့မင်းရဲ့စိတ်ပျော်ရွှင်မှုတွေစုပ်ကိုင်ထားနိုင်ဖို့ဘလို့ခက်ခဲတဲ့အခြေအနေမျိုးတွေပဲခံစားရပါစေဘာပဲဖြစ်ဖြစ်မင်းဟာနေတတ်ရမယ်နေတတ်အောင်လဲကြိုးစားပါဘဝဟာနေတတ်လျင်ပျော်စရာတွေအများကြီးပါနေတတ်အောင်ပဲကြိုးစားပါနေတတ်ဖို့စိတ်ကအဓိကပါ